ดิจังลีฮะซาติงคันตะคันกูโคอินลาเคดาจาลุยกะตุ้ยชีตวาเคบีจองกะลุ้งซองเคเดปงกะรอติงกูอันอาติ้นซีมาเปะผิดไปตุรกีနိုင်ငံอิสมียามาซึนอบีตุเวกะตมุทูชาตะเป้ตะยอเยกันจมาอะตวะไสปูเคจาบารีนีติตีเนี่ยฉิเสียอกองลีเบกะยอกลาตะเลซัวกูเบดูกะมาตีชามะติเปมเลยดีกะบาจีอะเทมาตูกะตุยะเนียลีกูชาตุ้ยตวาเคบีซัวกะรออติจาเปะผิดไปจองเวอะเทมาซึนอเอี้ยมะเดซันวายละอะฉิงผิดปีตะชาจองไดงกะรออะยะตะชีราเวกูจุยโพฉิชินต้องสุนีเดอะฉิงมาดีกองลีลีกะรอกะลีโอเยอายอนไซมุเนอะเจนาเวกูตาต้องกันนิเกบารีအစကတော့သူဟာလမ်းပေါ်တက်လာပြီးလုံချွေးအဆောင်တယောက်လိုမနစ်ခင်တိုင်းចောင်းပြင်ဖက်ကနေចောင်းသားတွေကိုနှုတ်ဆက်ကြိုးဆူတက်ပါရီအဲ့ဒီနောက်မှာတော့ရှေ့ဆက်လမ်းကြည့်ဖို့သူဆုံးပြက်ခဲ့ပြီးတော့တပည့်လေးဝင်တဲ့သူចောင်းလော့ပြီးအထက်ကိုလိုက်ဝင်ခဲ့ကသူအိမ်မှာရှိနေတယ်လို့မျိုးစတင်ပြုံမူလာခဲ့ပါရီကလေးတွေကအမွေးဘွားဒီကောင်လေးကိုဆောင်းရှောက်ပေးကြပြီးတော့သူနဲ့ကစားကအစာလေးကိုကျွေးပေးကြပါရီသူ့ရဲ့အသွင်အပြင်ကတော့ပညာတင်ကြားဖို့ကိုအစင်တက်ပြင်ဆင်နေတဲ့အကြောင်းရှေ့ဘွားလေးဖက်အမှုအရာနဲ့ပြုံမူနေခဲ့ပါရီဒါဝေကတတိယအတန်းတင်ချတင်နေတဲ့အတန်းကိုသူမတော်တဆရောက်သွားခဲ့ပြီးတော့အချောင်းတရှုပ်ချောင်းဒီနေရာကိုသူ့ရဲ့အိမ်အစ်စ်လို့ခေါ်ဖို့အတော်ကလေးအဆင်ပြေတယ်လို့ကိုရိုင်းဆုံးဖြတ်ခဲ့ရကနေစတင်ခဲ့ပါရီဆီယာမအိုဆလမ်ပီနပ်ကတော့ခေါင်းစဉ်အစ်စ်ကိုတင်ပေါ်မှာရှင်းပြနေစဉ်သူကအတန်းရဲ့ပွင့်နေတဲ့အပေါက်ကိုငေးကြည့်လာခဲ့ပါရီခဏကြာပြီးနောက်ယုံကြည်မှုရှိစွာနဲ့အမီးကိုထောင်လျက်လုံးဝတိတ်တိတ်ကလေးဝင်လာခဲ့ပါရီသူဟာရှေ့ဆုံးခုံကိုရှောက်သွားခဲ့ပြီးတော့အပေါ်ကိုတက်ကเจ้าနောက်ကျတဲ့တာမန်เจ้าသားတယောက်လိုတင်ပေါ်ကိုအေးစီးစွာနဲ့ကြည့်နေခဲ့ပါရီဒီအပြုတ်မှုလေးကြောင့်ကလေးတွေကတဘောကျသွားမယ်ဆိုတာပြောနေစရာတော့မလိုအပ်ပါဘူးဒါပေမဲ့အတန်းခဏမနာခင်အထိစီကမဖြတ်မိစီဖို့သူတို့ကလည်းစူးစမ်းနေကြပါရီဇေယမကလည်းတပည့်အစ်စ်ရောက်လာမှုကြောင့်အလွန်ကိုအာအတင့်သွားပေမဲ့မောင်းထုတ်ရှင်းပိုင်းရမရှိခဲ့ပါဘူးသူမကအကြောင်းကလေးကိုနာမည်ပေးဖို့ပါအကြံပေးခဲ့ပြီးတော့အလုံးကတွန်ပြီးလို့သဘောတူခဲ့ကြပါရီဒီလိုမျိုးတရင်ပတ်ရှိဆက်ဖြစ်နေခဲ့ပြီးတော့သူဟာမူလတန်းကျောင်းမှာပဲရှိနေခဲ့ပြီးသူ့ရဲ့အကြိုက်ဆုံးတင်ချအတန်းကိုပဲပြန်ပြန်လာနေခဲ့ပါရီသူအတန်းထဲမှာရှိနေစဉ်ကလေးတွေကအလွန်ကိုငြိမ်နေကြတာကြောင့်ចောင်းစည်းကန့်အတွက်အထောက်အကူဖြစ်စေတယ်လို့ဆရာဆရာမတွေကမြင်ခဲ့ကြပါတယ်။သူတွေကသူ့ကို၆လဲမလွတ်ကြပဲနဲ့စာတင်တဲ့အခါမှာအလွန်စိတ်ဝင်စားမှုရှိတာကြောင့်ပညာအသစ်လေးလာဖို့ကိုလည်းမတားမြစ်ခဲ့ကြပါဘူး။မကြခင်သူဟာចောင်းမှာကိုပိုင်နာမည်ကန့်နဲ့အတန်းအောင်ရလာနိုင်ခဲ့ပါတယ်။သူ့ရဲ့အပြုမှုနဲ့လှုပ်ဆောင်ပုံရင်းကြောင့်လည်းအဆင့်အေကနေဆင်းမှာမဟုတ်ပါဘူး။မနေ့ခင်ပိုင်းကျောင်းအတန်းချိန်ဆလို့တပည့်ဝေကတင်ချာအတန်းကိုအားသက်တရော်ပြေးကြပြီးတွန်ပီကိုစောင့်နေကြမယ်လို့ဘဒူးကမှထင်မှာမဟုတ်ပါဘူး။မလွယ်ကူပေမဲ့လည်းတွန်ပီကအတန်းကိုအချိန်မီရောက်လိမ့်ရှိပါရီအတန်းကိုသွားစဉ်ကော်ရက်တာထဲမှာသူ့ကိုပွတ်တက်နေတဲ့ကလေးဝေအားလုံးကိုလည်းသူနှုတ်ဆက်နေရတည်ပါရီဒီလိုအာယုံစိုက်ပေးမှုမျိုးကိုသူစိတ်မဆိုးပေမဲ့အသိပညာလိုချင်တဲ့စိတ်ကတော့အမြဲတမ်းတင်ချအခန်းစီကိုလက်ရက်ခေါ်နေခဲ့ပါရီကလေးဝေအနေနဲ့ចောင်းကသူတို့ပြန်ပြန်လာချင်တဲ့နေရာဖြစ်လာခဲ့ပြီးចောင်းလေးနဲ့ကစားကြကအားလုံးကသူ့ရဲ့သခင်တစ်ဖွဲခံစားမိလာကြပါရီចောင်းသားတိုင်းကတော့သူနဲ့တွေ့ပြီးမှပူပီငိန်တက်လာကြပါရီတွန်ပီရှိနေမှုကကလေးဝေကိုဝိုင်းနေစေပြီးကလေးဝေကိုဖုံးတာကြည့်နေစေုံမဟုတ်ပဲနဲ့တက်ရှိသက်သွာလေးကိုပါကြည်လာစေခဲ့ပါရီကလေးတွေရဲ့အာယုံစိုက်မှုကြောင့်ចောင်းဝင်ထန်းတွေကလည်းသူ့ကိုမောင်းမထုတ်ရဲကြပါဘူးတွန်ပီကမယုံနိုင်လောက်အောင်လုံလရှိမှုတွေပြသနေခဲ့တာကြောင့်လူဝိုင်းကအာအတင်ခဲ့ရပါရီသူကအတန်းပုံမှန်တက်ပြီးတော့ညာကောင်းတဲ့အမှုအရာနဲ့ဆီယာမတင်နာကိုအာယုံစိုက်နားထောင်ကဇုတ်တွေကိုပါကြည်တက်သေးပါရီနေဝါရောင်ចောင်းအចောင်းဆက်လန်းရေးဖို့ောင်ရေပန်းစားလာခဲ့ပြီးတော့ကလေးတွေကကိုပိုင်ဆုပ်တွေဖန်တီးဖို့အလွန်စိတ်အားထက်တန်ခဲ့ကဆရာဆရာမတွေအားလုံးကိုအံ့အားတင်စေခဲ့ပါရင်ကလေးတွေအတွက်အသုံးဝင်စေမဲ့တစုံတရာကိုကိုယ်တိုင်လုပ်ဖို့အကြောင်းရင်းဒါမှမဟုတ် motivation ရှာဖို့မခက်ခဲရခင်တက်တွာလီတရှိမှုကစိတ်အခြေအနေဝင်အားလုံးကိုစောက်ထိုးမှုမျိုးဖြစ်စေခဲ့ပါတယ်လို့ကျောင်းဦးကြီးကပြောပြပါရင်နောက်ဆုံးတော့အထုံးစံအတိုင်းပျော်ရွှင်မှုကတိတ်မခံလိုက်ပဲနဲ့လူတစ်တွေတကယ်အခက်တွေ့လာခဲ့ရပါရင်အကြောင်းရင်းကတော့ကျောင်းသားပြပတချို့ကကျောင်းဦးကြီးကို complain တက်လာကြပါရင်သူတို့ကကလေးဝေအကြစာတင်ခန်းအထက်မှာညပတ်တဲ့အပြင်ကအကြောင်းတကောင်ရှိနေတာကိုပြောမနေကြပါဘူး။ဒါဝေကိုစိတ်ပူတဲ့သူတွေကတွန်ပြီးရဲ့ဆလန်ကို Facebook အပေါ်အရေးပေါ်တင်ခဲ့ကြပြီးသူ့အတွက်တတ်နိုင်သမျှအိမ်မှန်ရဖို့ရှာဖွေခဲ့ကြပါရီ။ဆရာမတယောက်ကတွန်ပြီးကိုဒရိတ်ဆန်ဆရာဝန်စီခေါ်တော်ဆစ်စီပြီးခဲ့ပေမဲ့လိုအပ်တဲ့ကာကွယ်ဆေးဝေးထိုးပေးကအိမ်အစ်စ်လေးရဖို့ကြိုးစားပြီးခဲ့ပါရီ။သူရဲ့တပည့်လေးဝေရဲ့တပ်ပုံဝင်တဲ့ဆက်လန်းတွေကနေတဆင်းတွန်ပီကမြို့အထဲမှာနာမည်ကြီးနေပြီဖြစ်တာကြောင့်အိမ်အစ်စ်ကိုတကယ်အမြန်ရှာတွေ့ခဲ့ပါရီမယုံနိုင်ဖူးရတပည့်လေးရဲ့ဆက်လန်းကဒီမှာပဲဆုံးသက်သွားနိုင်ပါရီဒါပေမဲ့ကလေးများစွာအကြာမှာတက်ကြွစွာနေထိုင်ခဲ့ပြီးနောက်တွန်ပီဟာသူ့ရဲ့အိမ်အစ်စ်ကိုတဘောမကြပါဘူးသူကအစာစားဖို့ငင်းခဲ့ပြီးတော့အိမ်နီးရှင်းကြောင်တွေနဲ့ပါရန်ဖြစ်ခဲ့ပါရီကြောင်လေးကိုအိမ်ပြောင်းပေးခဲ့တဲ့နေရာမှာတာဝန်ရှိခဲ့တဲ့အိုစလန်ပီနပ်ကသူ့မိအစာလုံးဝမစားတဲ့အခါမှာတော့သူကြုံနေရတဲ့ပြဿနာတွေအတွက်ပထမဆုံးသူ့အနေနဲ့စကြားလာခဲ့ရပါတယ်။သူမကဖျော့တော့နေတဲ့ခြေလေးချောင်းကြောင်လေးကိုသူမနဲ့အတူအိမ်ပြန်ခေါ်သွားခဲ့ပါတယ်။သူမဟာမနေ့မြို့ဖွယ်အခြေအနေကိုအားလုံးသိအောင်ပထမဆုံးတင်ပြခဲ့သူပဲဖြစ်ပါတယ်။
สลังกาลุมุกุยามาซาเตียนเปียนาลาเคปิโรจองกานิกบะอนันกาอาปิเดโพสการ์ดวิปายาลาเคบาริจองกาตะวินชิเดตุยฮาดีอาตัยยัจจิมะนีเวเนจองเยลักกองลีอนาคัพบวะโกอะมยาจิลวานโมนิดาริอาชินลินปิเคบาริลันบีจองนกองโกอะเทวินขวินปิยุเลมะชิอาจาตูอะนีเนเตจวะเดวนฮันเตียวลุนไนมาริดาจองตุนลีกาตะเกออองไนตูอะนีเนตินชาเซียมะเนตูตัตติยะอะตันโกตะมะเนเคมาเปียวเวลาเคบาริဒီတဲ့ချိန်မှာတော့သူဟာပင်ရအစ်တတွေကိုတင်ဖို့စိတ်အားထက်သန်နေတဲ့တာမန်လမ်းဘေးကြောင့်တကောင်မဟုတ်တော့ပါဘူး။ကျောင်းကဝန်ထမ်းတွေရဲ့ဂျူနီယာအဖွဲ့ဝင်တယောက်ဖြစ်လို့နေပါပြီ။ကလေးဝယ်အတွက်တော့မမေ့နိုင်ဖွယ်ရအတွေ့အကြုံလေးပဲဖြစ်ပါရည်။ကျောင်းအဆမ်ဘလီမှာဆိုရင်တော့ complaint တက်ခဲ့တဲ့မိဘတွေကပြန်လဲတောင်းပန်ခဲ့ကြပြီးပြန်လဲတင့်မြတ်တဲ့အထိတ်အမှန်အနေနဲ့လေပတ်အစ်တလေးကိုပေးခဲ့ကြပါရည်။သူတည်တနာပညာရှင်ငယ်လေးအတွက်ဒီတစ်ခေါက်မှဆိုရင်တော့တောက်အနားမှာနေရပြင်ပေးထားပြီးကျောင်းလေးဟာအတိတ်ကအတိုင်းနစ်တက်နေခဲ့ကကျောင်းအထက်မှာဆက်လက်လဲပတ်နေခဲ့ပါရီကလေးဝေကိုအမြဲတမ်းစောင့်ကြည့်ပြီးကအရေးကြီးဆုံးမစ်ရှင်ဖြစ်တဲ့သူ့ရဲ့အနာကလူိုင်းကိုပျော်နေစေခဲ့ပါရီတင်းပတ်အနေငယ်လောက်ကြာပြီးနောက်အတန်းထဲမှာထက်မြက်တဲ့အပြုတ်မှုတွေအတွက်တွန်ပိကိုရာထူးတိုးပစ်ခဲ့ပြီးတော့တတိယတန်းရဲ့ကျောင်းအုပ်ကြီးအဖြစ်တရားဝင်ပြုပေးလိုက်ပါရီသူ့ရဲ့ပေးဆက်ရင်းနှီးမှုနဲ့ဆွဲလုံးလာတို့ကျေးဇူးကြောင့်ကျောင်းတော်ကပညာရေးကျွမ်းကျင်သူတယောက်ဖြစ်လာခဲ့ပါရီကျောင်းကစိတ်ချမ်းသာရေးဆရာဝန်တွေဟာသူ့အတန်းမှာရှိနေရရှင်ကကောင်းမွန်တဲ့အနောက်အချက်ဖြစ်အောင်တမကကလေးဝယ်အတွက်တကယ့်ကုထုံးတစ်ခုဘာကြောင့်ဖြစ်ခဲ့ရတာလဲဆိုတော့ကိုစင်ပြုစုခဲ့ကြပါရယ်အခုတွန်ပီကကျောင်းမှာအလုပ်ဆက်လုပ်နေသေးသေးဖြစ်ပြီးမနေ့တိုင်းတပည့်တွေကိုနှုတ်ဆက်ကကလေးဝယ်ကိုစိတ်အေးတက်တာပြီးတော့အာရယာတိုင်းစီစဉ်တကြဖြစ်စေဖို့အတန်းထဲကိုခေါ်ဆောင်လာပေးပါရယ်သူကသူတို့ရဲ့အင်စာစုံတွေကိုခ ्यू နှစ်ဆိုင်စစ်ဆေးပေးပြီးတော့မျက်လုံးအလားမုတ်ဆိတ်မွေးအလားနဲ့အမီအလားလေးဝယ်ကြောင်းတာမဟုတ်ပဲတတိယတန်းဆရာမရဲ့လဆာကသူ့အတွက်စားစရာနဲ့မုတ်တွေဝယ်ဖို့ဖြစ်လာခဲ့ပါရယ်ရေဘူးရအားဖြင့်ဆိုရင်တော့ကမ္ဘာအပေါ်မှာသူ့ရဲ့နေရာလေးကိုရှာတွေ့သွားပြီးဖြစ်တာကြောင့်ကြောင်လေးကလည်းပျော်ရွှင်နေခဲ့ပါပြီ။တင်းနေနေကောအတန်းထဲမှာကြောင်တကောင်ရှိနေတာနဲ့ပတ်သက်ပြီးဘယ်လိုမျိုးထင်မြင်မိပါသလဲ။ကြောင်ဝန်ထမ်းတယောက်အနေနဲ့ဖြစ်လာတာကိုကဘယ်လိုတဘောရပါသလဲ။ comment လေးထဲမှာဝင်ရောက်ရေးပေးသွားကြပါဦးနော်။ကြည့်ရှုပေးကြပရိသတ်များအားလုံးကိုကျေးဇူးတူတင်ရှိပါခင်ဗျာ။